ဒီနေ့သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1395ခုနှစ်တပေါင်းလဆန်းတပေါင်းလပြည့်ကျော်9ရက်နေ့ညနေပိုင်းချိန်ကာလတွင်နန်းဆံမြို့မြတ်ဓမ္မကျောင်းတဲ့အတွင်း၌ပထမအချိန်ဖြစ်စဉ်ကျမပြုလုပ်အပ်သောအခြေခံဝိပဿနာအလုပ်ဝေတရားစခန်းပွဲ၏တတိယမြောက်နေ့ညနေပိုင်းချိန်ကာလဖြစ်ပါတယ်ဒီနေ့ယောဂီသူတော်ကောင်းပေါင်းတို့ဆက်လက်ပြီးနာကြမယ်တရားဒေသနာကဘာတရားပါလဲရှင်ရခင်ဝေငြိမ်းချမ်းရေးဆိုတဲ့တရားပဲဖြစ်ပါတယ်3ရက်တော့ရှိသွားပြီနော်3ရက်ဆိုတော့ကိလေသာနဲ့တိုက်ပွဲရှင်ရတာအစွမ်းကောင်းမယ်4ရက်5ရက်ကျော်သွားပြီဆိုကိလေသာတွေကနည်းနည်းခေါင်းလိုက်သွားမှာအခုချိန်တော့သူတို့ခေါင်းထောင်နေပြီဟုတ်လားကိလေသာတွေကခေါင်းထောင်နေပြီခေါင်းထောင်နေတော့ပူကြည့်ဖြစ်နေတာပေါ့ဟုတ်လားရှင်ရခင်ဝေငြိမ်းချမ်းဘဝငြိမ်းချမ်းခြင်းနဲ့ဆိုရင်ဗုဒ္ဓအဆုံးအမရဲ့အောက်မှာမြတ်ဗုဒ္ဓရဲ့အဆုံးအမခံယူမှငြိမ်းချမ်းမှုဆိုတာရတယ်ဘုရားရဲ့အဆုံးအမဒီဘုရားဘုရားရှင်ရှိတော်မူစဉ်ခါကာလကလေးကလူသားတွေငြိမ်းချမ်းမှုရရှိသွားကြတာမနှိပ်ပါဘူးလူတွေမဟုတ်ပါဘူးလူနဲ့ပြမာတ္တဝါအားလုံးဘုရားဘုရားရှင်အဆုံးအမဒေသနာကြောင့်ပဲအကျုပ်တရားရပြီးတော့ငြိမ်းချမ်းမှုအပြည့်အဝရရှိသွားကြတဲ့ပုဂ္ဂိုလ်တွေအမတန်ဆိုးလာပါတယ်ဆိုတဲ့အင်္ဂုလိမာလာဤလိုလည်းပဲငြိမ်းချမ်းမှုရသွားကြတာပဲမှန်ပါဗျာအင်တမသုံးချောင်းလာပါတယ်ဆိုတဲ့အာလာဝကပီလူတို့လည်းပဲဘုရားဘုရားရှင်ရဲ့အဆုံးအမမြတ်ဒေသနာကိုနာခံမှတ်သားတဲ့အတွက်ကြောင့်နောက်ဆုံးတော့ငြိမ်းချမ်းရေးရရှိသွားကြတာအဲ့တော့ဘုရားဘုရားရှင်ရဲ့တရားဒေသနာထကြွသောင်းတန်းနေတဲ့ကိလေသာကိုနိုင်စွမ်းအားရှိတယ်ပေါ့ဗျာဘုရားရဲ့အဆုံးအမကြောင့်လူသားကမ္ဘာလူသားတွေလည်းပဲအိန္ဒိယနိုင်ငံမှာဘုရားဘုရားရှင်ပွင့်တာအိန္ဒိယနိုင်ငံမှာပွင့်တယ်ဘုရားဘုရားရှင်ပွင့်တော်မူတဲ့အခါကာလတုန်းကအိန္ဒိယနိုင်ငံမှာဒိဋ္ဌိခေတ်မှာပွင့်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ဒိဋ္ဌိတွေနဲ့အများကြီးရင်ဆိုင်ရတယ်အဲ့ဒီဒိဋ္ဌိရှားကြီး6ယောက်တို့နဲ့လည်းပဲဘုရားဘုရားရှင်မကြာခဏတွေ့ဆုံပြီးဆွေးနွေးစကားပြောတခါတည်းကျတော့လေဒိဋ္ဌိတွေဆန့်ကျင်ဖက်လောက်လို့ဘုရားရှင်ကိုယ်တော်မြတ်ကိုဆန့်ကျင်ဖက်မျိုးလောက်ကြတာရှိတယ်။ဘာကြောင့်လဲဆိုတဲ့အခါဘုရားဘုရားရှင်ကနေပြီးတော့သူတို့နဲ့မတူတဲ့ဓမ္မကိုဟောကြားတာ။အဲ့တော့သူတို့နဲ့မတူတဲ့အယူဝါဒရှိတယ်ဘုရားက။အိန္ဒိယနိုင်ငံမှာပေါ်ပေါက်ခဲ့တဲ့ဘာသာအယူဝါဒအလုံးကိုခြုံပြီးကြည့်လိုက်တယ်ဆိုရင်အတ္တဝါဒတိကြည့်ပဲ။တို့ဘုရားဘုရားရှင်ပွင့်လာတဲ့အချိန်ကကြတော့အတ္တမဟုတ်ဘူးဟဲ့အနတ္တလို့ကဘာကြီးကိုကြွေးကြော်အဲ့တော့ကြွေးကြော်တဲ့အခါမှာအစတော့ဘုရားရဲ့ပေါ်မှာမျိုးပဲဒိဋ္ဌိတွေကနေပြီးတော့မကျေနပ်ကြတဲ့အတွက်ကြောင့်မျိုးဘုရားကိုရန်လောက်ကြဒါမှတော့ဆုံးရတော့ဘုရားပဲအောင်တော်မူနေတော်မူသွားတာဖြစ်ပါတယ်အဲ့တော့အောင်တော်မူနေတော်မူသွားတဲ့အတွက်ကြောင့်အိန္ဒိယနိုင်ငံမှာဘုရားဘုရားရှင်အဆုံးအမတွေခံယူကြတဲ့ပုဂ္ဂိုလ်များဘလောက်များသွားသလဲဆိုလူတရားမှာ90အထိတောင်ဘုရားဘာသာဖြစ်သွားတာနော်တော့ဘုရားရဲ့တရားတော်ဟာအမတန်မှငြိမ်းချမ်းလွန်းတဲ့အတွက်ကြောင့်ဘုရားဘုရားရှင်ရဲ့တရားဒေသနာကိုအဆုံးအမကိုခံယူကြတာများတယ်နော်လူကိုမဆိုထားပြီးအနတ်မြမာတွေတော်မှအခုဘုရားဘုရားရှင်ရှိကိုဘသူကနေအမေဘုရားလာမေးတယ်လဲဆိုတာတရားမင်းဘသူပါလဲဗျာတရားမင်းပါဗျာတရားမင်းကနေပြီးတော့မှ
အိန္ဒာသာလဆိုတဲ့ဂူထဲကိုဘုရားရှင်အမေပု္ပ္ပာလာပြီးလျှောက်တဲ့အထက်မှာမင်းညနေခင်းကနေပြီးတော့လျှောက်တဲ့အထက်မှာတင်ညာချုပ်ချောင်းကိုလျှောက်တယ်နော်ဘာချုပ်ချောင်းမှလဲဗျာတင်ညာကြောင့်မလို့လောကကြီးမှာတင်ညာကြီးရှိနေတဲ့အတွက်ကြောင့်အချမ်းအတွေးတွေဖြစ်နေတာအချမ်းအတွေးတွေရှိနေတဲ့အတွက်ကြောင့်ဆန္ဒတွေဖြစ်နေကြတာအဲ့ဒီဆန္ဒတွေရှိနေတဲ့အတွက်ကြောင့်လည်းပဲရာဂဒေါသဆိုတာဖြစ်နေကြတာအဲ့ဒီရာဂဒေါသတွေဖြစ်တဲ့အတွက်ကြောင့်ရာဂဒေါသကိုအခြေခံပြီးတော့အိတ်တမစ္စရိယတွေဖြစ်ကြတာဒါကြောင့်ကမ္ဘာလောကကြီးကမငြိမ်းချမ်းကြတာဘုရားဘုရားရှင်ဟောတာနော်မှန်ပါပါအဲ့တော့အဲ့ဒီမှာငြိမ်းချမ်းမှုကိုရယူခြင်းတဲ့ပုဂ္ဂိုလ်တိုင်းကိုဘာကိုခြေဖြတ်မှာလဲဆိုတင်ညာကိုခြေဖြတ်ဘာကိုခြေဖြတ်မှာလဲတင်ညာကိုခြေဖြတ်တင်ညာကိုချုပ်အောင်ကျင့်ရမယ်လို့ဘုရားဘုရားရှင်အနေမမိတ်ဘူးလားဗျာမိတ်ပါပါဗျာတင်ညာချုပ်ချောင်းအကျင့်ဘယ်လိုကျင့်ရမလဲဒါမှမဟုတ်ဒီလိုမေးတဲ့အခါကျတော့ဘုရားဘုရားရှင်ကနေပြီးတော့တင်ညာချုပ်ခြင်းတယ်ဆိုရင်ဝေဒနာကိုသိအောင်လုပ်တယ်သိအောင်လုပ်ရမှာလေဗျာဝေဒနာကိုသိအောင်လုပ်လို့ဆိုတဲ့အခါကျတော့အဲ့ဒီဝေဒနာသည်ဒုက္ခသောမနတဝေဒနာဒေါမနတဝေဒနာဥပ္ပခာဝေဒနာအဲ့ဒါကိုသိအောင်လုပ်ရမယ်လို့မင်းညာခင်ပြောခဲ့ပြီးပြီလေအဲ့တော့သောမနတဝေဒနာမှာလည်းဖြစ်ကောင်းတယ်သောမနတဝေဒနာမဖြစ်ကောင်းတယ်သောမနတဝေဒနာဒါမင်းညာခင်ရှင်းပြခဲ့ပြီနောက်တစ်ခုကဘာလဲဆိုရင်ဒေါမနတဝေဒနာမှာလည်းဖြစ်ကောင်းတယ်ဒေါမနတဝေဒနာမဖြစ်ကောင်းတယ်ဒေါမနတဝေဒနာဥပ္ပခဝေဒနာမှာလည်းမဖြစ်ကောင်းတယ်ဥပ္ပခဝေဒနာဖြစ်ကောင်းတယ်ဥပ္ပခဝေဒနာဒီလိုဟောခဲ့ပြီလေပြီးတဲ့အချိန်ကကြတော့အဲ့ဒါလိုဘုရားရှင်ကိုတော်မြတ်ကနေအဲ့ဒါသိအောင်လုံးလို့တရားမင်းဟိုတာဘုရားရှင်ကမဖြေဘူးလားဗျဖြေတဲ့အချိန်ကကြတော့တရားမင်းကနောက်ထပ်တစ်ဆက်တက်ပြီးတော့သူရှုတိเสียသူနန်းလဲသွားတယ်တရားမင်းလေအဲ့ဒီတဲကနေလူသားတွေရဲ့ငြိမ်းချမ်းမှုရရှိရေးအတွက်ဆက်လက်ပြီးတော့ဘာလျှောက်တင်တယ်လဲဆိုတဲ့အခါတရားမင်းကနေပြီးတော့မှဘုရားဘုရားရှင်ရဲ့အဆုံးအမဒေသနာတော်ထဲမှာသီလအဘိဓိဆိုင်ရာရှိတယ်သီလမှာဘယ်နှမျိုးရှိသလဲဆိုအိန္ဒိယသံဝရဗာတိမောက္ခသံဝရသီလပေစီယသံနေတိတသီလနောက်ပြီးတော့အိန္ဒိယသံဝရသီလ၃မျိုးရှိရပေါ့ဗျာအဲ့ဒီသီလ၃မျိုးထဲမှာဗုဒ္ဓဘုရားရှင်ကိုမေးတာက2မျိုးသူအထူးမေးတာဗာတိမောက္ခသံဝရသီလဆိုတာအရှင်ဘုရားရဲ့တပည့်သားသာဝကတွေသီလတွေကိုထိမ့်သိမ်းစောင့်ရှောက်နေကြတယ်ဆိုတဲ့အထဲမှာဗာတိမောက္ခသံဝရသီလဆိုတာဘာပါလဲမြတ်စွာဘုရားမလျှောက်လိုက်လျှောက်လာလျှောက်ပါနဲ့ပါဗျာအဲ့တော့ဗာတိမောက္ခသံဝရသီလဆိုတာတခြားမဟုတ်ပါဘူးတရားမင်းကိုယ်နှုတ်နှစ်ပါးကိုစောင့်ထိန်တာဘာစောင့်ထိန်တာကိုယ်နှုတ်နှစ်ပါးကိုစောင့်ထိန်တာကိုယ်နှုတ်နှစ်ပါးမှာလည်းပဲဘုရားဘုရားရှင်ကနေပြီးတော့မှကိုယ်နဲ့ပတ်သက်လို့မလောက်သင့်တဲ့အလုပ်လောက်သင့်တဲ့အလုပ်ဒီလိုခွဲခြားပြီးတော့ပြငြိမ်းချမ်းမှုကိုရယူလိုကြတဲ့ပုဂ္ဂိုလ်များဟာမလောက်သင့်တဲ့အလုပ်ကိုမလောက်ဘဲနေရတဲ့တတ်တည်ရှိရပြောစမလောက်တဲ့အလုပ်ကိုမလောက်ပဲနေရတဲ့တတ်တည်ရှိရမယ်အဲ့ဒါမဟုတ်တာမှန်သမျှငါဘယ်တော့မှမလုပ်ဘူးကိုဆုံးဖြတ်ချရတယ်ဘယ်တော့မှမလုပ်ဘူးဘယ်တော့မှမလုပ်ဘူးမဟုတ်တာမှန်သမျှမဟုတ်တာမှန်သမျှမကောင်းတာမှန်သမျှငါဘယ်တော့မှမလုပ်ဘူးအဲ့ဒါလို့နားလိုက်တာမကောင်းတာမဟုတ်တာမကောင်းတာမဟုတ်တာကြီးကဘာလဲမကောင်းဘူးဆိုတဲ့အရာကိုဒီမှာရှောင်ကျင်လို့ရတယ်မကောင်းတာကိုမလုပ်ဘူးဆိုရင်မကောင်းတာဘလို့မကောင်းတာလဲဘာမကောင်းတာလဲမကောင်းတာကြီးကဘာလဲဒီမှာရှောင်လို့ရမှာပေါ့မသိရှောင်လို့ရမှာလားမကောင်းဘူးလို့လောကထဲမှာလူတွေကပြောနေကြတယ်မကောင်းတာရဲ့ကောင်းတာရဲ့လို့အများကြီးရှိတယ်အဲ့လိုရှိတဲ့အထက်မှာစာရိတ္တဘိန်းဆိုင်ရာနဲ့ဆက်ဆက်ပတ်သက်လာတဲ့ကိုချင်းတရားနဲ့ပတ်သက်လာတဲ့အဘိန်းကြတော့မကောင်းဘူးဆိုတာကဘာလဲဆိုတော့လောက်နေတုံးမှစိုက်လျှောက်တယ်လောက်ပြီးသွားရင်စိုက်ရှင်းရဲ့အဲ့ဒါမကောင်းတဲ့အလုပ်ပဲရှင်းတယ်နော်လောက်နေတုံးမှစိုက်လျှောက်လောက်ပြီးသွားရင်စိုက်ရှင်းရဲ့
ဒီမှာဆိုလိုတာကတခါယူသန်းစီအကုသလအနာတဝိဆဒုက္ခဝိပါကလက္ခဏာဒီလိုပြောတာဟုတ်မကောင်းဘူးဆိုတာဗုဒ္ဓဘုရားရှင်ကသတ်မှတ်ထားတဲ့မကောင်းတဲ့အရာပါလဲမကောင်းတဲ့တဝိဆအပြစ်ဖြစ်တယ်တဲ့နောက်တစ်ခုကဘာလဲဆိုရင်ဒုက္ခဝိပါကလက္ခဏာတဲ့ရှိရကျိုးကိုပေးတယ်တရားတော့နည်းနည်းနဲ့တယ်ရှော့ဟောမယ်လို့ခုနကတကားတွေနဲ့ဥစဉ်ကနည်းနည်းပြောကြည့်တာလေရှော့ဟောမရမှာတရားကြီးအတုံးလိုက်တက်လိုက်ကြီးဖြစ်နေတယ်ဆိုပြီးတော့အခြေခံမရှိရင်တော့ဟောင်းပူထူအောင်လာမှာပဲဆိုပြီးအခုတရားရှော့ဟောနေတာတရားရှော့ဟောခါမှာမနေ့ညနေခင်ဥစဉ်တပည့်ကျော်ရင်းနဲ့လမ်းလျှောက်သွားတဲ့အခါကျတော့ဥစဉ်ရှော့ဟောနေတယ်လို့ယူဆတာပေါ့ကိုကတော့လွယ်လွယ်လေးဟောနေတာဟုတ်လွယ်လွယ်လေးဟောနေတော့တပည့်ကျော်ကဘာလျှောက်လုံးဆိုတော့ဘုံဘုံဗျာဒီနေ့ညနေခင်ယောဂီတွေနားလည်ပါမလားမသိဘူးနော်ဟာဘာလို့နားမလဲတာလဲဟိုတရားကအလုံးနဲ့တယ်ဗျာအိုးအလူလားရှော့တော့ဘာနဲ့ရှော့ကောင်းမလဲဆိုတောက်တန်နဲ့ရှော့တာအခုဆက်လန့်ဝတ္ထုနဲ့သွားရင်နည်းနည်းတော့ညော့သွားလိမ့်မယ်လို့ယူဆလို့ဆက်ဝတ္ထုနဲ့သွားနေတာဒီမှာကြည့်ဝတ္ထုနဲ့သွားနေကြမေးဖြေကိုဟောကြည့်တခါမှမဟုတ်ဘူးဒီတရားတော့အမှန်တိုင်းပြောတယ်တခါမှမဟုတ်ဘူးဟောမယ်လို့လည်းစိတ်ကူးထမရှိဘူးမနေ့အရင်နေ့ညနေခင်းမှာရှော့ဟောမှရမှာပဲဆိုပြီးတော့ဒီဆက်လန့်ကောက်ထည့်လိုက်တာဆက်လန့်ကောက်ထည့်လိုက်မှဘိုးတော်နဲ့သွားကြသည်ဒါပေမဲ့နာခံနေတဲ့ဆွမ်းအားရှိပါတယ်သူယောဂီတွေအရေးချင်းပြည့်ပါတယ်နာခံနိုင်လားနည်းနည်းလေးပြောင်းပြီးခေါ်အောင်ဗျာနားလည်ပါတယ်နားလည်ဘူးလားနားလည်တယ်အခုသီလနဲ့ဆက်ဆက်တဲ့အမေးကိုတရားမင်းမေးလို့ဘုရားရှင်ဖြေနေတာနော်သီလဆိုတာဘာလဲကိုယ်နှုတ်နှစ်ပါးကိုထိုင်သိမ်းဆောင်ရှောက်တာအဲ့ဒါသီလကိုယ်နဲ့ပတ်သက်လို့လောက်ရမယ်အလုပ်တွေဆိုရင်လောက်သင့်မလောက်သင့်ဒီလိုစဉ်းစားရမယ်တဲ့မလောက်သင့်ဘူးဆိုရင်ဘာလုပ်ရမှာလဲဆိုရှောင်ရမယ်မရှောင်ရင်ဘာဖြစ်တယ်လဲဆိုအပြစ်ဖြစ်တယ်တဲ့မရှောင်ရင်ဘာဖြစ်တယ်အပြစ်ဖြစ်သွားတယ်ဆိုရင်ချမ်းသာကြိုးကိုပေးတာလားဆင်းရဲကြိုးပေးတာလားဆင်းရဲနေဆိုရင်ဆင်းရဲကင်းဝေးမှာလားဆင်းရဲရမှာလားဆင်းရဲရရင်ငြိမ်းချမ်းမှာလားပူလောင်မှာလားဗျာအဲ့ဒါဆိုပူလောင်သွားမှာပေါ့ဒါကြောင့်ဘုရားဘုရားရှင်ကနေငြိမ်းငြိမ်းချမ်းချမ်းနေခြင်းနဲ့စေတနာအပြည့်ထားပြီးတော့မလောက်တဲ့အလုပ်အပြစ်ဖြစ်တဲ့အလုပ်မျိုးဆင်းရဲကြိုးကိုပေးစီတဲ့အလုပ်မျိုးကိုမလုပ်နဲ့ဒီမှာဘုရားဘုရားရှင်အမိန့်မရှိဘူးလားဗျာရှိပါပါဗျာမကောင်းတာတွေမလုပ်ချနဲ့ပေါ့ဗျာအတလို့ဆိုလို့တဲ့ဥစဉ်ကပြောတာလားဘုရားဟောတာလားဘုရားဟောတယ်အဲ့ဒါမကောင်းတာမလုပ်ချနဲ့ဒီလိုဘုရားရှင်အမိန့်ရှိတာမကောင်းတာမလုပ်ချနဲ့မကောင်းဘူးဆိုတဲ့အရာကဘာလဲလို့မေးရင်အပြစ်ဖြစ်တဲ့ဆင်းရဲကြိုးကိုပေးတယ်ပြောစမ်းပါလားအပြစ်ဖြစ်တဲ့ဆင်းရဲကြိုးကိုလုံးနေတော့မှစိတ်လျှောက်တယ်လောက်ပြီးသွားရင်စိတ်ရှင်းရတယ်အဲ့ဒီအလုံးမျိုးလောက်တင်မလားမလောက်တင်ဘူးလားဗျလောက်တင်ပါဗျာအဲ့တော့လက်ရှိပြီးဆုံးမှလုံးလို့ပြောနေပြီမဲ့နောက်မှဒုက္ခရောက်ရင်လည်းပဲမလောက်တင်ဘူးနော်တချို့ဟာအဲ့လိုရှိသေးတာဟုတ်အဲ့တော့အပြစ်ဖြစ်တဲ့စီကျိုးကိုပေးတယ်ဆိုပေမဲ့အဲ့ဒီနှစ်ချက်နဲ့တေချာလေးတုံးတာပြီးဆုံးဖြတ်မယ်ကိုကနော်လောလောဆယ်မှာတော့လှုပ်လို့ပြောနေတဲ့ထားအောင်နောက်တစ်ချိန်မှာရှင်းရဲဒုက္ခရောက်မဲ့အလုပ်မျိုးဆိုရင်မလောက်တင်ဘူးအဲ့ဒါမကောင်းတဲ့အလုပ်လို့ခေါ်တယ်မကောင်းတဲ့အလုပ်ဆိုသူများအသက်ဖန်နေတဲ့ဝတ်သားသမားတွေစက်သားသမားတွေမျက်နှာတော့ကြည်ပါလားမကြည်တော့ဘူးဝတ်သားနော်တနေ့မင်းရှုတရားတော့ဟောမင်းရှုတောင်ပေါ်နေပြန်လာမင်းရှုတောင်ပေါ်ပြန်လာတဲ့အခါကျတော့အဲ့ဒီမနေ့ကအစောကြီးထားကြလာလဲဆိုးစောလာမမေးတဲ့ကဘာအဆိုးဆုံးလာမယ်ခိုင်းမောင်းသွားနေတာသူတို့မောင်းတဲ့ကစီးတော့ကတိကတာစီးရတာအဲ့ဒီမောင်းတက်တယ်ဗျာအမနေ့က၄နာရီလောက်ရင်ထမောင်းလာတော့အောက်ကို9နာရီလောက်မှရောက်လာ
ကြောချင်းပဲမနဲ့ခင်းစာဖြည့်ရှင်းတယ်ပေါ့ဟောတကားတယောက်ထည့်ပေးလိုက်တာတကမအဲ့နဲ့ဘုံဘုံကိုမနဲ့စားကတ်မယ်ဆိုပြီးတော့ဆိုင်နေလိုက်ရှာမရှိဆိုင်ရှာတယ်ဗျာမရှိဘူးအဲ့ဒါနဲ့ကြောင်ကျူကြောင်သားတွေဝင်သွားတာခေါ်ဆွဲဆိုင်တယောက်ခေါ်ဆွဲဆိုင်တွေဝင်သွားအဲ့ဒီဝင်တဲ့လမ်းမှာဘာတွေ့လဲဆိုဝိသာထားတာဆဲခေါ်စားလို့ရှိရဗျာတော့ဘုံအိုးမျက်စိထဲမှာကြည့်ရတာကြက်တည်းမရှိလိုက်တာစားချင်တဲ့စိတ်တိတ်ဆဲမှမရှိတော့ဘူးအဲ့ဒီဂျာနဲ့ဟာရဲစားလို့သိအဆင်မပြေတော့ဘူးအဲ့လိုဖြစ်သွားတာအဲ့တော့စိတ်ထဲမှာညစ်ညူးသွားတာအဲ့ဒီလောက်တာသူတို့လောက်တာပဲမြင်တာကိုမြင်ရရုံတော့မှကိုယ်စိတ်ထဲမှာမတန်ရှင်းတော့ဘူးညစ်ညူးသွားတယ်နော်ဥစဉ်စဉ်းစားကြည့်တယ်ကိုကလောက်တာမဟုတ်ပဲနဲ့သူများလောက်တာတော့ကိုယ်စိတ်ထဲမှာရှောက်ထွေးသွားတယ်လောက်တဲ့လူဘယ်သူများခံစားရမှာလဲစဉ်းစားကြည့်စိတ်ချမ်းသာစရာတစ်စဲမှရှိမှာမဟုတ်နော်အဲ့ဆိုတော့အဲ့ဒီသူများအသက်တတ်တဲ့အလောက်ကစိတ်ရှင်းရမှုကိုယ်စိတ်ကိုပြန်ရှောက်ထွေးစေတာလောက်ပြီးတော့လည်းပူပူလောင်လောင်မှာပဲစိတ်ရှင်းရမှုမျိုးမျိုးကြုံလာတယ်ဒါကြောင့်အဲ့ဒီအလုပ်မျိုးကိုမလောက်ပဲရှောင်နိုင်မှငြိမ်းချမ်းမှုရမှာကဲနောက်တစ်ခုကလှုပ်သိတဲ့အလုပ်ပေါ့ဒါမလှုပ်သိတဲ့အလုပ်ထဲမှာသူတစ်ပါးအသက်တတ်တာလှုပ်သိသလားမလှုပ်သိဘူးလားဗျမဆိုင်ရပဲငါလိုပဲသိသေးသွားအဲ့ဒီအလုပ်မျိုးဘယ်တော့မှမလုပ်ဘူးကလို့ထုံဆုံးဖြတ်ချက်ချထားမယ်နော်အဲ့ဒါလုံးမစားမှာမဟုတ်တာဒီပြင်ဟာလှုပ်လဲစားနေရတာကိုအသက်တစ်ချောင်းလေးရှင်သန်ဖို့အရေးကိုအသက်ရှင်သန်ဖို့အရေးသူများအသက်သေးပေးမှထမင်းဝမယ်အလုပ်မျိုးသေးတာနားအေးသေးတယ်ဗျာဟုတ်သလားမဟုတ်လားဟုတ်ပါဘူးကိုရှင်သန်ဖို့အရေးအတွက်သူများအသက်နဲ့အစားထိုးပေးနေရတဲ့ဘဝမျိုးတော့အော်တန်းကြတာတော့မရှိတော့ရှိလားရှိပါဘူးသူများအသက်သားရဲ့တော့သူများဥစားခိုးရရဲ့သူယောဂီတွေတော့ပြောကြမလို့လိုင်မာလို့တရားစခန်းဝင်ကြတာတယောက်မှဒီထက်မှအဲ့လိုလုံမဲ့ပုံကမပါဘူးအဲ့လိုပုံကလည်းတရားစခန်းဝင်ဘယ်တော့မှမဟုတ်ဘူးနော်အဲ့လိုဆိုတော့ဥစ္စာတော့ယုံကြည်ပြီးသားပါအဲ့ဒါမျိုးတော့မလုပ်ဘူးသူများဥစားမခိုးဘူးခိုးရင်လည်းစိတ်ချမ်းသာသလားစိတ်ညစ်ညူးသွားသလားဗျာအဲ့ဒါမကောင်းတာလောက်တာသူများအသက်တတာသူများဥစားခိုးတာသူများကာမပိန်တွေပြစ်မှားတာလူမျိုးရေးဖောက်ပြန်တာအဲ့ဒါတော့အော်တန်းချဆုံးပေါ့ကွာအဲ့ဒါမျိုးသာသွားပြီးဖြစ်သွားမိမယ်ဆိုရင်တော့နလန်ထူဖို့မလွယ်ဘူးဘဝမှာစိတ်ဓာတ်အားလုံးအော်တန်းချသွားတယ်အဲ့ဒါလူကြားထဲမှာဆိုလူဝင်ချင်းသွားတယ်ပေါင်ချင်းသွားအဲ့လိုမဟုတ်တာလုံမိပြီဆိုရင်တရားလာအားထုတ်တယ်ဆိုရင်လည်းအဲ့ဒီစိတ်ကြီးကခဏခဏဖြစ်နေတာနော်မှန်ပါဗျာဦးဇင်းတို့တရားအားထုတ်ခိုင်းကြည့်တယ်တခါတယောက်ခဏခဏဆွေးတယ်15မိနစ်ထိချောင်းမနေနိုင်ဘူးဗျာအတီးတကစိတ်ဓာတ်ဆွမ်းရည်ထားနိုင်တယ်ပဲဘာလို့များလောက်ပါလဲအဲ့နဲ့ဦးဇင်းကသူ့ကိုကြည့်ပြီးတော့လေသနာတယ်တရားလေးဖြစ်စီခြင်းတယ်ဘာလို့အိမ်သားမောင်းထုတ်ထားလားသူအိမ်ကမောင်းထုတ်ထားဦးဇင်းနဲ့လာတော့ဦးဇင်းကလည်းသနာတာပေါ့သနာတော့တရားလေးလောက်တတ်ပါစီတော့ဆိုသူ့တင်ပေးတာတင်ပေးတဲ့အချိန်ကကျတော့သူတရားထိုင်ခင်းတယ်မရဘူးဖေ။နဘေးဆောင်ကြည့်နေ။ဟိုသူထိုင်တဲ့အချိန်တော့ကတော့ဦးစင်းပဲကြည့်မလဲ။နောက်မှဦးစင်းသူထိုင်တဲ့အချိန်တော်တော်ကြာပြီ။နိုင်ဝက်လောက်ရှိပြီဆိုတဲ့အခါမှာဝင်သွားပြီးသူ့အကဲခတ်ကြည့်။9မိနစ်နေဆွေးလိုက်9မိနစ်နေဆွေးလိုက်9မိနစ်နေတော်တော်ကြာ9မိနစ်တော့မနေဘူး။ဟာဘာရှင်းနေတာလဲ။စိတ်ဓာတ်ဆွမ်းရည်မရှိတာ။ဘာစွမ်းရည်မရှိတာလဲအဲ့လောက်ထိအောင်ချုပ်ရက်ခါနေတဲ့စိတ်စွမ်းရည်မရှိတာစိတ်ကိုထွန်းချုံနေတဲ့စွမ်းအားမရှိတာစိတ်ဓာတ်ကြစ်လက်သိသိမှုမရှိတာအဲ့တော့သူ့အတွေးခေါ်ထဲမှာသူ့စိတ်ထဲမှာချုပ်ထွေးပြီးတော့ဘလို့မှစိတ်ကိုထုံထိန်ချုံလို့မရဘူးတရားအားထုတ်ရင်နဲ့သူယောဂီတကယ်လို့ကြည့်မျက်နှာကြီးကြည်လို့ဝင်းလို့ငါးရမြောက်ဆုံးလာလို့မာလူချောဒီမိမချောဒီဖြစ်လာတာစနစ်တကျတာလောက်ကြည့်ဦးစင်းအမခံမယ်မာချမိုင်လေးကောင်းလာလိမ့်မယ်လူလေးချောလာလိမ့်မယ်အဲ့ဒီတကားတော့မဟုတ်ဘူးလုံရင်းနဲ့မျက်နှာကြီးပေလူရုပ်ပေါ်လာတယ်ဟာထူးဆန်းတယ်ငါဒီလိုလူမျိုးမတွေ့ဘူးပဲဘာလို့လဲဆိုသူဘလို့ထင်မရဘူးလေနောက်ကြတော့ဦးစင်းတည်သွားပြီသူကလူပွေလူချော့ကိုကွာလူမျိုးရေးဖောက်ပြန်တယ်ပေါ့ရှင်းအောင်ပြောရရင်နော်အဲ့တော့အိမ်တော်ရေးဖောက်ပြန်တယ်ပေါ့အဲ့လိုလူတရားထိုင်လို့မရတော့ဘူးဗျာဦးစင်းအဲ့ဒါအရှုံးပေးလိုက်ရတယ်ပဲဦးစင်းအရှုံးပေးတာ3ယောက်တော့ရှိဖို့လေ
အဲ့တော့စိတ်ဓာတ်စွမ်းရည်တွေတအားနိုင်သွားတာစုစည်းလို့မရတော့ဘူးဒါကြောင့်အဲ့ဒါမျိုးဆိုမရှောင်သင်လားရှောင်သင်လားဗျာခံစားရတာဘယ်တော့မှမရှိဘူးခံရတာကဘဝနဲ့ဘဝတန်ត្រာမှာခံရမှာယောက်ျားမဟုတ်မိန်းမမဟုတ်ဖြစ်မျိုးနဲ့ခံရမှာနော်ယောက်ျားပြပြသားဆိုရင်လည်းကောင်းသေးမိန်းမပြပြသားဆိုရင်လည်းကောင်းသေးအခုယောက်ျားမဟုတ်မိန်းမမဟုတ်တဲ့ဘဝကြီးဖြစ်ရမယ်ဆိုရင်တော့ဘယ်သူမှလေးစားကြည့်လို့မရှိဘူးဟုတ်လားသူတို့ယောက်ျားကြီးဖြစ်ရတဲ့အမှချမနဲ့ရှင်းတယ်တနခပ်ပွက်ချမ်းကြိုက်ပြီးမန္တလေးမှာဟိုဦးစင်းငယ်တော့မန္တလေးမှာနေတာနေတော့ဦးစင်းတို့ကဆုံးခံသွားတာဒီနေ့တော့ဟိုကားသမားနေပြီးတော့အဲ့ဒါဦးစင်းဆုံးခံသွားဝေးသွားတော့အဲ့ဒါကားပေါ်ချွတ်ပါဗျာတက်လိုက်တက်ထိုင်ကနေကိုရိုနာဗိုင်းထိုင်နေပါဆိုခုနကသူကဝင်ထိုင်ခုနတိုင်အဲ့ဒီဟိုဘလူလဲဆိုတော့အဲ့ဒီဟိုယောက်ျားမဟုတ်မိန်းမမဟုတ်တဲ့ဟာကြီးကတနခပ်ပွက်ချမ်းချမနဲ့ရှင်းနေပါညာလောက်နေတာရချမနဲ့ရှင်းတော်နဲ့ပါနေကြတယ်လို့ဦးစင်းကလည်းပတ်ကံလိုက်ပါမလောက်ကနေကတူဟာတောင်းပါပါလေလို့ကားပေါ်မှာကျောင်းမှာဆိုရင်တော့လောက်ပါလို့ကားပေါ်မှာပြဿနာတက်ကုန်လိမ့်မယ်မလောက်ပါနဲ့လူသူကောင်းတောင်းပါအဲ့ဒါဆိုသူများလေးစားတယ်လားဗျာလေးစားပါဘာကြောင့်အဲ့လိုဖြစ်ရတာလဲဆိုအဲ့ဒါအိမ်တော်ကြီးဖောက်ပြန်တဲ့လူတွေဘဝတန်ត្រာမှာဒီလိုဖြစ်သွားတတ်တာပဲယောက်ျားမဟုတ်မိန်းမမဟုတ်နော်အဲ့တော့မိမိဒီဘဝမှာလည်းပဲဒီဟာလောက်အားထုတ်တဲ့အခါအနောက်ရှက်ပြီးဖြစ်သွားတာစိတ်ဓာတ်စွန့်ရင်နိုင်သွားတယ်ပေါ့ဗျာဘာနိုင်သွားတာလဲတရားလောက်အားထုတ်လို့ကိုမဖြစ်တော့တဲ့အနေအထားထိကြောင်ရောက်သွားတာဘဝရှင်နေပြီမဲ့သေတာနဲ့အတူတူပဲပြောသမားရောရှင်သာနေပြီမဲ့သေနေတာနဲ့အတူတူအဲ့ဒါကြောင့်မလို့ရှောင်ကျင်တဲ့အရာအရင်ဆုံးရှောင်ကျင်ဖို့ဘုရားကဟောတာနော်ရှောင်ကျင်ရမယ်မလုပ်တဲ့အလုပ်တွေကိုမရှောင်နိုင်လို့တော့လုပ်မိတယ်ဆိုရင်ငြိမ်းချမ်းမလားပူလောင်မလားဗျာရှင်းတယ်ဘုရားဟောတာနော်ဒါဆိုမလုပ်တဲ့အလုပ်တွေလုပ်ရမှာလားမလုပ်ရဘူးလားမိမိလည်းထိခိုက်တယ်သူတစ်ပါးလည်းထိခိုက်တယ်မိမိစိတ်ကိုလည်းရှင်းရစေတယ်သူတစ်ပါးလည်းစိတ်ကိုလည်းရှင်းရစေတယ်မိမိစိတ်ကိုလည်းညှဉ်းညူးစေတယ်သူတစ်ပါးစိတ်ကိုလည်းညှဉ်းညူးစေတယ်လောလောဆယ်မှာပြောရပါပြီမဲ့လို့နောက်ကျစိတ်ရှင်းရမှုအမျိုးမျိုးကြုံတွေ့ရတယ်ရှုပ်ထွေးမှုအမျိုးမျိုးကြုံတွေ့ရတဲ့သဘောကိုမလောက်သင့်ဘူးရှောင်ရမယ်နော်သူတစ်ပါးတက်တက်ချင်းသူတစ်ပါးဥစ္စာခိုးချင်းသူတစ်ပါးကမပင်ပြမချင်းလောက်ရမှာလားမလောက်ရဘူးလားပြတာရှောင်ရတဲ့တတိရှိရမယ်ဘလို့အကြောင်းမျိုးချောင်းပဲဖြစ်ဖြစ်ဒါမျိုးဘယ်တော့မှမရှိစေရဘူးဟုတ်လားရှောင်ရမယ်ဒါရှောင်ပြီးပြီဆိုရင်မကောင်းတာလုပ်ဖို့ရှောင်ပြီးပြီဆိုရင်ဘာလို့ရမှာလဲကောင်းတာလုပ်ရမယ်ဘသူတရားဟောနေပါလဲဗျာအကြမ်းမင်းကိုဘယ်ရှင်ဟောနေအဲ့တော့လှုပ်တဲ့အလုပ်တွေကိုလုပ်ရမယ်မလုပ်တဲ့အလုပ်တွေကိုလုပ်ရင်အာကုသိုလ်ကိလေသာပွားတဲ့ပြောစမ်းပါနော်အာကုသိုလ်ကိလေသာပွားရင်ချမ်းသာရမှာလားဆင်းရဲရမှာလားငြိမ်းချမ်းမှုရမှာလားပူပူလောင်လောင်ရှုပ်ရှုပ်ထွေးနေရမှာလားဒါကြောင့်မလုပ်တဲ့အလုပ်ကိုမလုပ်ရဘူးလို့ဟောတာဘုရားကနော်မလုပ်တဲ့နာကိုမလုပ်မိအောင်ရှောင်ခြင်းဒီသီလအဲ့ဒါစာရိတ္တသီလလို့ခေါ်တယ်လုပ်တဲ့နာကိုလုပ်ရအောင်မဲ့တဲ့အဲ့ဒါဝါရိတ္တသီလသီလမှာတစ်မျိုးရှိတယ်စာရိတ္တသီလဝါရိတ္တသီလလောက်တဲ့နာကိုမလောက်ဘူးဆိုရင်လည်းသီလမပြည့်စုံဘူးတဲ့လောက်တဲ့နာကိုလောက်ရမယ်အဲ့ဒါကဘာလဲဆိုအပြစ်ကင်းအကျိုးရှိမှန်ကန်ကောင်းမြတ်တဲ့သဘောတရားတွေကိုကောင်းတာကိုလောက်ရမယ်ဟောဗျာဘာလို့လောက်ရမှာလဲဗျာကောင်းတာလောက်ရမယ်ဆိုတဲ့အခါကောင်းလိုက်ရဘာလဲဆိုလောက်နေတော့မှစိတ်ရှင်းတယ်လောက်ပြီးသွားရင်စိတ်ချမ်းသာအဲ့ဒါကောင်းတဲ့အလုပ်ပဲပြောကြည့်တော့ဘာလဲလို့လောင်နေတော့မှစိတ်ရှင်းတယ်လောက်ပြီးသွားရင်စိတ်ချမ်းသာအဲ့ဒါမကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်လားအဲ့ဒီကောင်းတဲ့အလုပ်ကြတော့မလောက်ဝဲနေရမှာလားလောက်ရမှာလားဗျာမလောက်ရှင်လဲလောက်ရမယ်လောက်ရှင်လဲလောက်ရမယ်မလောက်ရှင်လောက်လောက်ရမယ်တုံးပြီးလောက်ရမယ်ကြိုးစားပြီးလောက်ရမယ်ဟုတ်လားတခါတည်းကျတော့လုံနေတော့မှတော့နည်းနည်းရှောက်တာရှိတာပေါ့ဗျာနောက်ကျတော့ဘာလို့လဲဆိုရင်လှုပ်ပြီးသွားရင်စိတ်ချမ်းသာတဲ့အနေအထားမျိုးရှိတယ်လေအဲ့ဒါမျိုးဆိုရင်လည်းလှုပ်တင်တာပေါ့ခုဒုတိယထိုင်နေတာပဲကြည့်ပါလားတရားထိုင်နေတဲ့အချိန်ကကျတော့လှုပ်နေတော့မှအင်းနေမရှောက်လက်ရှောက်လားဒါမဲ့နိုင်ပြေးလို့ထသွားရင်စိတ်မချမ်းသာဘူးလားနည်းနည်းလေး on ထိုင်ကြည့်9မိနစ်လေးပဲဖြစ်ဖြစ်တိုးထိုင်ကြည့်
လုံးနေတဲ့ခါတုန်းကအောင်ထားတဲ့လောက်ထားသွားတဲ့အခါငြိမ်းချမ်းမှုရတယ်ဗျာဟာငါတောင်းကြည့်တယ်ဒီနေ့ငါဒိဋ္ဌာန်က9မိနစ်လေးတိုးထိုင်မယ်ဟာ9မိနစ်ကြော်မှာရသွားပြီကိုကျင်နာနေတာပဲဟုတ်ကလားမဟုတ်လားလှုပ်တဲ့အရာမျိုးတွေကြတော့လှုပ်ရမယ်ဆိုတဲ့အခါကျတော့လှုပ်တဲ့အရာတွေကဘာလဲဒါနာသီလဘဝနာအပါဇယနာဝေယဝိဇာပါတိဒါနာဘာဒနုမောဒနာဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မအဲ့ဒါသာချဲ့ဟောမယ်တရားစခန်းပြီးလဲဆုံးသေးမှာမဟုတ်ဘူးနော်အဲ့လောက်ထိကြအောင်ကျဲသွားမှာအဲ့ဒါကောင်းတာလုပ်ရမယ်ဝေယဝိဇ္ဇာအမှုကြီးငယ်တွေလုပ်နေကြတဲ့လူတွေကြီးဘောလုပ်နေတော့မှစိတ်ပြို့ပါပါကြီးပဲအလုပ်ပြီးသွားရင်လည်းစိတ်ချမ်းသာလို့မကောင်းတဲ့အလုပ်လားကောင်းတဲ့အလုပ်ဖြစ်လို့လားလုပ်နေတော့မှစိတ်ရှင်းတယ်လုပ်ပြီးတော့ရင်စိတ်ချမ်းသာတယ်အဲ့ဒါမျိုးအဲ့ဒါမျိုးဆိုမလုပ်သင့်ဘူးလားလုပ်သင့်သလားလုပ်သင့်ပါဘူးဆွန်လောင်းနာတို့သံဃာဝေယဝိဇ္ဇလောက်တာတို့မိမိအိမ်တန်းရှင်းရေးလောက်တာတို့ဖယားပန်းလဲတာတို့ရေချမ်းတော်ကတာတို့နောက်ပြီးတော့ဗာလဲဆိုဖယားပုတ်တဲ့တာတို့ဘယ်တခါတရားကြတော့ဖယားဂုဏ်တော်ပွားတာတို့အဲ့ဒါတွေမေတ္တာပွားနာပွားတာတို့တရားထိုင်တာတို့စသည်အချင်းပေါ့ဗျာကောင်းတဲ့အလုပ်လေးတွေတမျက်စီလဲတာတို့အစရှိတရားချင်းပေါ့အဲ့ဒါတွေလုပ်တယ်ဆိုရင်စိတ်မရှင်းလားရှင်းပါဘူးလောက်နေတော့မှစိတ်ရှင်းတယ်လောက်ပြီးသွားရင်စိတ်ချမ်းသာတယ်အဲ့ဒီအလုပ်မျိုးဆိုလောက်သင့်တယ်အဲ့ဒါလောက်ရမယ်လို့ပြောတာနော်ရှောင်းကျင်တာကစာရိတ္တတီလာနောက်ပြီးတော့ဗာလဲဆိုလို့ရှိရင်အဲ့ဒီမှာလောက်သင့်တာကိုလောက်ရတာကဝါရိတ္တတီလာအဲ့ဒီနှစ်ခုနောက်တစ်ခုဆိုလို့ရှိရင်ဗာလဲဆိုရင်ကိုနှုတ်နှစ်ပါးလို့ပြောတာလားကိုနှုတ်နဲ့ပတ်သက်လို့လည်းပဲဘာလို့လဲဆိုရင်အဲ့ဒါမပြောသင့်ဘူးဆိုရင်မပြောရအောင်ပြောသင့်မှပြောရမယ်မပြောသင့်ဘူးဆိုဘာနာတိမပြောသင့်ဘူးဆိုမူသာဝါဒမဟုတ်မမှန်တဲ့စကားတွေမပြောရဘူးပြောတဲ့အချိန်ကကျတော့မဟုတ်မမှန်တဲ့ဟာကြီးများပြောရင်ကိုယ်စိတ်ပြောနေတော့မှလည်းကိုယ်စိတ်မသုံးမသန့်ဖြစ်တယ်လိန်ပြီးပြောကြည့်ပါလားလိန်ဖူးသလားလိန်ဖူးတယ်နော်လိန်ဖူးသလားဟာငါလည်းလိန်ဖူးတယ်ကွာငယ်တော့ကဆက်တနေ့သားလေးတော့တုန်းကတို့အဖေကနေပြီးတော့ဘာလို့လဲနွားချောင်းခိုင်းတာ9နှစ်သားလေးပါဆက်တနေ့သားမဟုတ်9နှစ်သားလေးနွားချောင်းခိုင်းတာအဖော်လေးနဲ့ပြောပြီးတော့မှအဲ့ဒါနွားကျူးတွေခဏလောက်ဖြောက်တာပထမတစ်ခါလောက်ဖြောက်တယ်အိမ်ကအကြောင်းပြဖို့ရှိသေးတယ်ဘာကြောင့်အဖေညာကြောင့်အဖေဒုတိယတစ်ခါလောက်ဖြောက်တယ်ဘာကြောင့်အဖေညာကြောင့်အဖေတတိယတစ်ခါရောကျတော့အကြောင်းပြဖို့မရှိတော့အလိန်တော့တာပဲလိုက်အဖေကလိုက်မှန်းသိတယ်ဗျာအဲ့ဒါမင်းငါ့ကိုအဲ့လိုလိုက်အောင်အဲ့ဒီအချိန်လိန်နေတဲ့အခါကျတော့လိန်တော့တက်တာလို့တော့ချကိုခုလူအောင်တဲ့ပူတင်ခါစားတော့ဗျာအဲ့ကျတော့စိတ်လုံးဝမရှင်းတော့ဘူးအဲ့ဒီလိန်ရတဲ့လူရဲ့စိတ်ဟာဘာဖြစ်သွားသလဲဆိုရင်အိုးညှို့ငယ်သွားတယ်ကိုလုံခြုံမှုမရှိတော့ဘူးဗျာသူများကိုလိန်တာသူများသိမှာဆိုလို့ဟိုဘက်အလဲဖုံးဒီဘက်အလဲဖုံးနေရတယ်မသက်တာဘူးဖုံးလေးပေါ်လေးပဲအဲ့ဒါဖုံးလေးပေါ်လေးဆိုတော့စိတ်ချမ်းသာမှုမရတော့ဘူးအဲ့ဒါနဲ့ဥစ္စာဘယ်လိုစဉ်းစားဒီတစ်ခါပြီးငါလိန်မလိန်ရအောင်ဘာလုပ်ရမှာလဲဆိုတော့နွားချူပြောရင်ကိုတိန်လောက်တောင်ဆိုပြီးကြိုးချစ်တင်လားမရမစင်မတမ်းချင်းတင်လားအဲ့တော့နွားချိုးအပူလောက်ထားတာဒီနေ့အစားပြီးငါပေတော့မှမဆိုင်တော့ဘူးဟုတ်တယ်အဲ့ဒီအချိန်ကကိုနှစ်သားလေးကလေးကအဖေဦးတစ်ခါလိန်ဘူးတယ်ကိုစိတ်မချမ်းသာဘူးလွတ်လပ်မှုမရှိဘူးတတိအလုံးကုန်ဆုံးသွားတယ်ရင်ဆရဲတဲ့တတိမရှိတော့ဘူးကိုယ့်ကိုခံစားမှုတယ်အဲ့ဒီနေ့ကလေးကဒီနေ့အထိလုံးဝမလိန်တော့ဘူးဗျဥစားဟိုလိန်နေဆိုတာကစိတ်ဓာတ်ဆွမ်းရည်နိုင်တဲ့လူတွေကလိန်တာတတိမရှိတဲ့လူတွေလိန်တာဟိုကိုအမှန်တရားကိုဝန်မခံရတဲ့လူတွေကလိန်တာဟုတ်လားလိန်ပြီးပြောမှလည်းမပြောဘူးလားဗျပြောပြီးရင်စိတ်ရှင်းသလားရှောက်သွားသလားပြောပြီးသွားရင်စိတ်ချမ်းသာလားစိတ်ရှင်းရလားဒါဆိုရင်ပြောတင်သလားမပြောတင်ဘူးလားဗျကောင်းတာဖြစ်လို့မပြောရဘူးတဲ့ဦးစင်ဟောတာလားဘုရားဟောတာလားဘုရားဟောတာပါဗျာအဲ့ဒါမုဒ္ဒဝါဒပိတုနာဝါဒတယောက်နဲ့တယောက်ကနေချစ်ခင်ရှင်းနေတဲ့ဟာကိုယ်ပြားတော့ဂုံးတိတ်တဲ့စကားမျိုးမပြောရဘူးတဲ့တယောက်နဲ့ချစ်ခင်နေတာကိုယ်ပြအောင်ဂုံးတိတ်တဲ့စကားကိုပြောတာတော့အပြစ်ကြီးတာမရှိတော့ဘူးနော်
Fruta was a chantan as a come of your and Kunati down. Say, Bisa, Holulam, the Mishon, the Mishon, the a man, they live on Kamare. Nengerega, Eddie say, Muya by Govia. Nenelo Techno, Siga, Lungia, Louis, May shot her, may shot. Siga, young Gia. To never be on a cuckoo, Yada Mumu. Go ye so that a Siga go Lena. Nearly on Gio. Of your then that if you're Buti, built in the lamb of your thing. Built in the lamb of your thing. Since that talking was Buti lonely, Ted Tangalu, arm now. To do and to do builder gave them you 20 tea kind in armor. My dear Tangan to me a chamber child. And to do them all the same that be. Yannick, I done to them, you are not a man, you to be here. I know in Jima, who Yannick, I done to them as I am looning, get the ocean, do it on Lemar. Oh, what did you own now? And I thought that Yali. Oh, that you don't let money walk there. Only that to see the thong save, Nase Mapilo. Heaven don't know. So ya either so not deep home ye Kong where was he? Usanga Yogi Neso Angi in Italy. Oh, Yogi, Lolina, Lower the Gazazi, and Charlie. A Kujara dinero beat on it. Dorothy. Mazi Limulu. Maya, that's no Pony, but a lamb baby. Pure Madame of your aula. Palom of your dale. To me, a dread now shapeship. Here's a matter. That's of your thing, the lamb of your thing. Of your thing, no? Who's in beta? She had Guapu, she had no? Guapu, she had a Guapu Shomea, no? Pure thing, the lamb of your thing. It's that. But you're the name of Nakanita Naikwe. Nele Senanai, Querne, Nanai, Querne, Vido, Lena Yi, and Chama. Nedotin Chakimam, a whole no any Chama. Ah, Shimam Tang, no Matang. No one eating Sama. Tana equate don't jen time. That is she built a building down big hammer. A go time where. Hola. Building the lamb of your Hula. One of your dinner to meow, tea time. To me, I went now shaking me swing left, of your thing, Bobia. Go to now shaking me swing left, of your thing. Go to now shaking. Who's the country of your Buji, the Madi did a war, Nagurea, the Madia, the Pesa, Machine, Machine, Buji, of Pecona war. To me, soon, to me, some Twitter, how much a night Twitter. Pagano, see from blue. Dogs on the Sion. Hola. Era Palolo Juidale. Palolo Juidale. Others would have to on the wall. They had to on the illusion to Ajunamala. Who low Ajunamala? A chain bone, Luba, Bazama Talamamo. Hala? Ye simple as the Atom Shibu. Ye change or a low name, ye chipset. Eddie, a lawyer and now shedding name, Joe Wee, the Mesui. Pa ye chimam shoe. Say, there's a common and no more low talk at a chain. Let a mopu. Uziwa, ma, talk here. That is she a quicker. The meeting she quicker. Eddie can't be of busy she quicker. Ain't it only Chachana? Ma, I never as a message, Nyasa, especially Toyara. To me, Adam won't touch his hands or Yaula. Ma, much in on a Muyan as a message, demanded the day,
ဟိုထဲမှာအိုက်နေရတာအပင်မခါပြီးညစားလဲငါခံသေးတယ်အဲ့ရလဲအိမ်တော့အရှင်ပြီးတာမဟုတ်ဘူးအဲ့ကြတဲ့ကနေဖြစ်အောင်လည်းမလုပ်ဘူးဆိုနှစ်ဖက်ရှုံးသုံးဖက်ရှုံးလေးဖက်ရှုံးမရှုံးလားရှုံးလားမရှုံးစီနဲ့အခုပြီးသွားပြီနော်မပြောသေးဘူးဆိုရင်ပြောရမလားရှောင်းအောင်လားဗျာနေရောက်ဘူးတွေ့ပြီးမရှောင်းအောင်လို့စင်ကြမပြောဘူးလားအခုကပူကြည့်ကျွေးကြောက်ကလေးပါလေအဲ့ဒါမပြောသေးဘူးရှောင်းမယ်နော်အကျိုးမရှိဘူးနော်အဲ့နာမှာဝါအောင်ကြောင်ပြောချင်ဝါဝိုင်းပြောချင်ဘာလို့လုပ်ချင်နေတနေ့ကုန်တယ်ပြောတညကုန်တယ်ပြောညာမိုက်တယ်ဗျာမိုက်တယ်ပြောရသေးတယ်ဟုတ်လားအဝိုင်းပြောအဲ့ချိန်ကျမှအခုချိန်မပြောချင်တယ်နည်းနည်းလေးတော့ရှောင်းပေးတော့ကြပါလို့ပလင်ပေါ်ဟဲ့သိန်တော်ဘုန်းကြီးတောင်းပါပါလေခင်ဗျာကဲကောင်းပြီအဲ့ဒါမပြောသင့်တဲ့ဟာတွေဆိုရင်ရှောင်းရမယ်ပြောသင့်တဲ့ဟာဆိုမပြောရဘူးလားပြောရမှာလားလုံးဝရေငုံနောက်ပိုက်နေရမှာမဟုတ်ဒါလုပ်တဲ့နဲ့ဒါဒီလိုနေတဲ့နဲ့ဒီလိုလုပ်တဲ့နဲ့ဒါဒီအချိန်ပါညာပြောတဲ့ပြောရတယ်ပေါ့အကျိုးရှိအပြစ်ကင်းမှန်ကန်ကောင်းရတဲ့အပြောတွေတော့ပြောရမှာပေါ့အခုပလင်ပေါ်ဘုန်းကြီးကလည်းပြောနေတာပဲပြောနေတာသူများအနောက်ဆက်ဖြစ်အောင်ပြောနေတာလားဟိုဒါမှမဟုတ်လို့ချမ်းသာတဲ့နည်းကိုသင်ပေးနေတာလားချမ်းသာတဲ့နည်းကိုသင်ပေးနေတာဒါပေမဲ့ဘုရားဟောလို့ပြောပြတတ်တာပါဘုရားမဟောရင်မပြောပြတတ်ဘူးနော်အဲ့တော့ဘုရားကနှီးပေးထားလို့ငြိမ်းချမ်းရေးနီလာပြောစမှာတယ်လုံးများမပြောတဲ့နာတွေကိုမပြောအောင်ရှောင်ရမယ်ပြောတဲ့နာလေးတွေကိုတူတူတက်တက်လေးနဲ့တင်ပင်ညီနေဆွေးနွေးပြီးပြောကြမယ်ဟုတ်လားမလုပ်တဲ့နာကိုလည်းရှောင်ရမယ်လုပ်တဲ့အရာတွေတတိရှိလုပ်ရမယ်ဟုတ်လားကဲကောင်းပြီအဲ့ဒါဆိုရင်အဲ့ဒါလို့ရှောင်တဲ့အရာကိုရှောင်ပြီးလုပ်တဲ့ပြောတဲ့အရာကိုလုပ်တယ်ပြောတယ်ဆိုရင်သီလဖြစ်တယ်တဲ့ပါတိလလဲဆိုပါတိမောက္ခတံဝရသီလပြောကြည့်စမ်းပါလေတော့ပါတိမောက္ခတံဝရသီလတဲ့အဲ့ဒါနောက်တစ်ခုကတရားမင်းမေးသိတယ်အဲ့ဒါအိန္ဒြိယသံဝရသီလကိုစောင့်ထိုင်းနေဆိုတာဘယ်လိုပါလဲမြတ်စွာဘုရားတဲ့ပါသီလပါလေဗျာအိန္ဒြိယသံဝရသီလပြောကြည့်စမ်းပါလေအိန္ဒြေကိုလုံခြုံအောင်ထိမ့်သိမ်းဆောင်ရှောက်တဲ့သဘောကိုပြောတာအိန္ဒြေဆိုတာကာယိန္ဒြေကာယိန္ဒြေနောက်ဆက်ရအိန္ဒြေနှုတ်အိန္ဒြေကိုယ်အိန္ဒြေပေါ့ဗျာဟုတ်လားအဲ့ဒါတွေအဲ့ဒီအိန္ဒြေကိုဘလို့နည်းနဲ့ထိမ့်သိမ်းရမှာလဲမြတ်စွာဘုရားလို့ရှောက်တဲ့အခါကျတော့ဒီနေရာမှာဗုဒ္ဓဘုရားရှင်ကနေပြီးတော့မှအိန္ဒြေကိုလုံခြုံအောင်ထိမ့်သိမ်းဆောင်ရှောက်တဲ့ဆိုတာကအာယုံ၅ပါးနဲ့ဆက်ဆက်တဲ့အကြောင်းအရာကိုပြောတာ။ဘာ၅ပါးနဲ့ဆက်ဆက်တဲ့အကြောင်းအရာအာယုံ၅ပါးနဲ့အာယုံ6ပါးပဲထားပါတော့။အာယုံ၅ပါးပဲပြောတယ်6ပါးမဟုတ်ဘူး။၅ပါးအာယုံဘယ်နှပါးအာယုံ၅ပါးပါအစင်းအာယုံအသာအာယုံအနာအာယုံအယသာအာယုံအထီးတွေ့အာယုံပြောရင်းနဲ့ဘုန်းကြီးကမေ့တယ်လို့ဒီမှာတေချာဇာနာမှာသိတယ်အနေလို့ရအောင်လှုပ်ထားဘုန်းကြီးဒီကမေ့နေဆိုပြမေ့ရတာပေါ့အာယုံဘယ်နှပါးပါလဲဗျာအာယုံ၅ပါးကပါလေတော့အရှင်းအာယုံအသာအာယုံအနာအာယုံအယသာအာယုံအထီးတွေ့အာယုံအဲ့ဒီအာယုံလေးထဲမှာမမိဝဲတဲ့အာယုံမိဝဲတဲ့အာယုံနဲ့ဘုရားဘုရားရှင်နေပြီးတော့ဒီလိုမိတ်ရှိတာနော်မမိဝဲတဲ့အာယုံဆိုတာဘာလဲဆိုတဲ့အခါရာဂဒေါသတွေဖြစ်လောက်တဲ့အာယုံကိုမကြည့်ရဘူးရှောင်ရမယ်ရာဂဒေါသဖြစ်လောက်တဲ့အာယုံကိုဘာလုပ်ရမလဲမကြည့်ရဘူးရှောင်ရမယ်ဒီပီကြည့်ရာဂဒေါသမဖြစ်ဘူးလားဖြစ်ပါပါဗျာဖြစ်တာပေါ့ဘုန်းကြီးတစ်ပါးဘောလုံးပွဲလောင်းထားတာတော့ဘောလုံးပွဲနှစ်ပါးလောင်းထားတဲ့အခါကျတော့ဘာလုပ်လဲသူလောင်းထားတဲ့ဘောလုံးသမားကိုနာရောက်နေပြီဒါပေမဲ့မခံနိုင်ဘူးဟိုဝေးလေဒီဝေးလေအဲ့ဒါဘုန်းကြီးဆက်ကြောချမ်းလာဝါအရာထုတဲ့ဘွားအယူထိုင်အချိန်ကုန်နေဆိုရတယ်ပြောတာဒီဘီဘာသာပြင်ထဲမှာသူ့လုံနေတာကြီးကိုကအပြင်ကနေပြီးဒေါသကြီးထွက်နေတယ်
အဲ့ဒါမမိဝဲတဲ့အာယုံကိုမိဝဲတဲ့အခါကျတော့ကြည့်အဲ့ဒီဘောလုံးသမားလေးကြည့်ဒီလုံးနဲ့တော့ကြသူများနေပဲ့အနေဝင်ဖြစ်သွားခွေးမှာသာကောစားဒေါသမဖြစ်ဘူးလားဖြစ်လားဟာသူဘောလုံးသမားနေသူနေတဲ့ဘောလုံးသမားဆွဲကြည့်လားဟာကောင်းသေးတော့မစဟာချာတော့မစသူကရာဂဘာလဲတော့ဟာနေတဲ့နေတာအဲ့ဒါယူနေတဲ့နေတာရာဂဟိုသူထင်တဲ့အတိုင်းမဖြစ်ဘူးလို့နောက်ကနေသူများဖြတ်ထုတ်သွားတဲ့အခါကျတော့ဘာလို့လဲဆိုရင်အဲ့ဒီအချိန်ကကျတော့ကြည်နိုင်ရလားမကြည်နိုင်တော့ဘာဖြစ်တာလဲဒေါသအသာတက်ကထွက်နေတာအတန်ကိုနားထောင်လို့ဘုံမကောင်းကြည့်ဘူးလားခွေးမှလာကောင်းလဲအဲ့ဒါမမိဝဲတဲ့နဲ့မကြည့်တဲ့အာယုံကိုသွားကြည့်တဲ့အခါကျတော့ရာဂဒေါသဖြစ်တာပေါ့ဗျာဘာနဲ့မှဖြစ်ပါလဲဗျာအဲ့ဒီရာဂဒေါသဖြစ်တော့တဲ့မြင်စရာအရှင်းအာယုံမျိုးဆိုရင်ရှောင်ရမယ်တဲ့ဘုရားကဟောတာနော်မရှောင်နိုင်ဘာဖြစ်တာလဲဆိုငြိမ်းချမ်းမှုရှုံတယ်ပြောစမ်းပါလေအာရာဂဒေါသဝင်သွားပြီကိုဗျရာဂသည်ဘူလောင်အောင်လုပ်တယ်ဒေါသကိုလည်းဘူလောင်အောင်လုပ်တယ်ရာဂဒေါသကိုအခြားတနေရာမှာမိလို့သုံးတာဟုတ်ဗျဒါလည်းဥစ္စာမြေနော်ရာဂမိဒေါသမီမောဟမိမာနမိဒိဋ္ဌိမိအစရှိတရားဖြင့်အဲ့ဒီမှာစာတိမိစရာမိပြတိမိမရဏမိဒုက္ခမိတေဝနိဒုက္ခမိဒေါမနသမိဥပါယသမိဆိုပြီးတော့မိလို့သုံးတာမိဆိုတာငြိမ်းချမ်းတာလားဘူလောင်တာလားဗျအဲ့ဒါဆိုရင်ပူလောင်စေတတ်တဲ့ရှုပ်ဆွေးစေတတ်တဲ့အရှိအယုံမျိုးကိုမကြည့်မိအောင်ရှောင်ရမယ်ဘုရားရှင်ဟောတာနော်ဒီနေ့စာဆောင်ကြည့်လိုက်တဲ့အခါဒီနေ့စာဆောင်ကတော့မကြည့်ရဲစရာကြီးပဲမကြည့်ရဲစရာကြီးဆိုတာအဲ့ဒီမှာတက္ကမတွေဘုစားထားတာဖုံးပြီးတို့ကြီးအရင်တော့ရှေ့ကွဲနောက်ကွဲပဲနေရတယ်ဟာဘလူးတော့ကြက်တည်မရှိပါဘူးဆိုရှေ့ကွဲနောက်ကွဲကိုအဲ့ဒါအဆန်းလောက်ပြီးတော့အဲ့ဒါယုံကြည်နေတော့ကြက်တည်မရှိဘူးလို့ထင်ရဟာတော့ကြတော့ရှေ့ကွဲမဟုတ်ဘူးနောက်ကွဲမဟုတ်ဘူးဗျာဒုခေါင်းနဲ့ရောက်လာတယ်ရှေ့ကွဲနောက်ကွဲမဟုတ်ဘူးဖြတ်တော့လိုက်တာဒုခေါင်းနဲ့ရောက်တော့တယ်အဲ့ဒီဒုခေါင်းနဲ့နေပြီးတော့အခုတဖြည်းဖြည်းတူရင်းနဲ့ဘာလို့တော့ဆိုအဲ့ဒါနောက်ကြတော့ဟောကတိကသူဟာမတိတ်တိတ်ဖုံးနေနေထားရောက်သွားတာတော်ချိုင်တော့အချီနေကျိုးဖုံးပြီးလောက်တော့မှာပဲအဲ့ဒါဘာလဲဆိုအဘွားလည်းမဖို့တော့အဲ့သူအသီးလေးပဲဖုံးထားတာရှင်းအောင်ပြောတော့အဲ့လိုမျိုးလေးအဲ့ဒါမျိုးဆိုကြီးတင်သလားဗျာအဲ့ဒါပြောလို့တာတခြားဆော်ပြောနေတယ်မျိုးမအောင်မင်းနဲ့နော်အဲ့ဒါမျိုးဆိုမကြည့်တင်ဘူးအဲ့ဒါမျိုးဆိုအဲ့ဒါကြည့်ရင်ဘာဖြစ်မှလဲဆိုရာဂဒေါသဖြစ်ရာဂဒေါသပူဖြစ်ရင်ငြိမ်းချမ်းတာလားပူလောင်တာလားဗျာဟိုဦးဇင်းတော့မကြည့်ဘူးလို့အဲ့ဒါအဆန်းလောက်နေတာအဲ့ဒါစာဆောင်ထဲမှာပဲရှိတယ်အဲ့ဒီမှာဟိုဘာလို့လဲဆိုဟိုစာဆောင်ထဲမှာပဲရှိတယ်အဲ့ဒါဟိုဘာလောက်တဲ့အခါရန်ကုန်မြို့ကြီးရောက်သွားတဲ့အခါကျတော့အဲ့ဒီနိုင်ပဲဖုံးပြီးဒုံနဲ့ဝတ်သွားတယ်မရှက်မကြောတဲ့အခါဟိုတနေ့တော့ကတရားဟောပင်လို့ရောက်တော့မိန်းစာသွားတဲ့အခါကျတော့ပဲဟိုတာချီလိုက်လင်ကွင်းဆင်းရတာရန်ကုန်ကသူ့အမေဆွေပြိုးတွေလာမယ်ဆိုလာကြိုတာတက္ကမအသက်က40နီးနေပြီအဲ့ဒါအဲ့လိုပဲပေါ်လာတာချက်ပေါ်နေရှက်လည်းမရှိဘူးနုဝအဖျားဝဲဖုံးတာအရင်အဲ့ဒီနေပေါ်နေတာဟာဘလူခေတ်ဖြစ်ကုန်တာလေသူသမီးတွေရှိတယ်အဲ့လိုများပွဲမောထုတ်လိုက်ရင်ဒါမှရောက်ချတော့လိုက်ပြီးတော့မလဲကြော်သေးတယ်လေရောက်မောထုတ်ပါနဲ့တည်ယူနော်မောထုတ်အဲ့ဒါကိုအမေအဖေတွေမှာတာဝန်ရှိတာပေါ့မရှိဘူးလားရှိလားမဖြစ်သင့်ဘူးအဲ့ဒါလေးတွေဟာအကူသမီးကိုသောက်ဖို့လည်းမပေးဖို့ရဘူးအဲ့ဒါမြင်းမြဲသတိထားရမယ်အဲ့ဒါကိုယ်အနေနဲ့လည်းပဲအဲ့ဒါအရာသာခံပြီးကြည့်နေရမှာဘူးရာဂဒေါသဖြင့်ပူလောင်နေရှောက်ထွေးတယ်အဲ့ဒါမျိုးမကြည့်ရဘူးလို့ဘုရားဟောတာအဲ့ဒီအရှင်အာယုံမျိုးဆိုကြည်တဲ့လားမကြည်တဲ့ဘူးလားဗျာကဲကြည်တဲ့အာယုံတွေလည်းရှိသေးတယ်တဲ့အဲ့ဒါကဘာလဲဆိုဘုရားရှင်သူတော်တွေကိုကြည်လိုက်တဲ့အခါကြည်နုတာပေါ့ကြည်နုရင်ကုသိုလ်စိတ်တွေမဖြစ်ဘူးလားဗျာဒါကြတော့မိဝဲတဲ့အာယုံနဲ့တခါကြီးအိန္ဒိယနိုင်ငံမှာရှိတဲ့ဝန်ကြီးချုပ်နေရူဆိုတာရှိတယ်ဘုရားရဲ့ရှင်သူတော်ကိုကြည်နေသူစိတ်ထဲမှာကြည်နုလုံးလို့ဘုရားကိုတနေ့ကိုနာရီဝက်ရှင်သူတော်ကြီးထိုင်ကြည့်နေတာဟောတနေ့နာရီဝက်ထိုင်ကြည့်စိတ်ထဲမှာတားကြည့်နုနောက်တော့အဲ့ဒီဟာကြည်နေဒီဘုံတော်မှတလောက်သပဲတယ်ဆိုရင်သိရှိထင်ရှားဘုရားရှင်ဘယ်လောက်များသပဲမလဲဘုဘူးဆရာကြီးထူထားတဲ့ဘုံကြီးတော်မှာတလောက်သပဲတယ်ဆိုရင်
ဘုရားရှင်အစစ်ဆိုဘလောင်များသားပဲမလဲဝန်ကြီးချုပ်နေလူရဘုရားရှင်ကုံတော်ဘွားရင်းနဲ့အဲ့ဒီပုံတော်ကြည့်ပြီးကုံတော်ဘွားပုံတော်ကြည့်ပြီးပါလေကုံတော်ဘွားရင်နဲ့အိန္ဒိယနိုင်ငံမှာပထမဦးဆုံးသောဝန်ကြီးချုပ်ကြီးဖြစ်သွားတာဗျာအောင်ဆိုင်နော်ဒါနဲ့သူသမီးကိုသူကနေပြီးတော့သူစိတ်ကြည်နူးလို့ကုသိုလ်စိတ်ဖြစ်လို့သူသမီးကအင်ဒီရာဂန္ဒီဓမ္မဟိုအင်္ဂလန်နိုင်ငံမှာချောင်းတက်နေတယ်သူသမီးကိုနေ့စဉ်အများစာပို့ကြရသူ့ရဲ့သမီးဗုဒ္ဓရဲ့အဆုံးအမနဲ့ဘလို့နေဘလို့ထိုင်ဗုဒ္ဓဘုရားရှင်စိတ်ကိုငြိမ်းချမ်းအောင်ဘလို့ပြီးနေတဲ့စွမ်းအားရှိတယ်သမီးအဲ့ဒီဘုံတော်ကိုမြင်အောင်ပြီးတော့ခုံတော်ကိုထင်အောင်ပွားဆိုတဲ့ဟာကိုနေရင်းစာပေးပို့တာဗျာပေးဖို့တော့သူသမီးကလည်းဘုရားကုံတော်ပွားရင်နဲ့အဲ့ဒီမှာစာမေးဝဲအောင်လဲဟာကုံထူးနဲ့အောင်လဲဗျာအဲ့ဒီအင်္ဂလန်နိုင်ငံမှာပြီးတဲ့အခါသူ့အဖေမရှိတော့တဲ့နောက်အန်ဒီရာဂန္ဒီဆိုတာဘာဖြစ်လဲအဲ့ဒါဝန်ကြီးချုပ်ကြီးဖြစ်တယ်ဗျာမျိုးသမီးထဲမှာဝန်ကြီးချုပ်ပေါ့နော်အဲ့ဒါဘာလဲဆိုမိဝဲတဲ့အာယုံမိဝဲလို့ကြိုးရှိတာပြောသမှာနော်မိဝဲတဲ့အာယုံအရှင်အာယုံကိုမကြည့်ရဘူးလို့မဆိုလိုပါဘူးဗုဒ္ဓရှင်းသူတော်တွေကြည့်ပေါ့ကုသိုလ်စိတ်ဖြစ်တာစိတ်ထဲမှာရှင်းတော့အကျိုးမပေးဘူးလားဗျာဟာမိမတွေထဲမှာအဲ့ဒီမှာအိန္ဒိယနိုင်ငံမှာတော့မိမတွေထဲမှာပထမဦးဆုံးသောဝန်ကြီးချုပ်ကြီးပဲအင်ဒီရာဂန္ဒီဆိုတာနော်အဲ့ဒါဝန်ကြီးချုပ်နေရူရဲ့သမီးသူသားအဖနှစ်ယောက်ဆိုရင်ဗုဒ္ဓရှင်းသူတော်ကြည်ပြီးကုံတော်ပွားရင်းကနေဝန်ကြီးချုပ်ကြီးဖြစ်သွားကြတာအကျိုးမရှိဘူးလားရှိလားပြစ္ဆုတ်မှလည်းအကျိုးရှိတယ်သန္တရာလည်းအကျိုးရှိတယ်လူသားတွေကိုလည်းငြိမ်းချမ်းအောင်လုပ်ပေးတာမဟာတမဂန္ဒီတို့ဘာလို့ဆိုဗုဒ္ဓဘုရားရှောင်းတအားချင်ညိုတာဘုရားအမြဲတမ်းအဲ့ဒါဗုဒ္ဓဘာသာမဟုတ်ဘူးဟိန္ဒူဘာသာကြီးနော်ဒါပေမဲ့သူဗုဒ္ဓဘုရားရှင်ကိုတအားချင်ညိုတာဗျာတအားချင်ညိုရင်နဲ့ဗုဒ္ဓဘုရားရှင်ရဲ့ကုံတော်တွေဝိုင်းနေဘုရားရှင်ရဲ့အယူဝါဒတွေသူနှလုံးသားထဲကိုင်းသွားတော့မေတ္တာဝါဒကြီးဖြစ်သွားတယ်အရင်တနေ့ကဦးဇင်းတို့အဲ့ဒီရောက်သွားခဲ့သေးပါလေအဲ့ဒီမဟာတမဂန္ဒီပြတဲ့ဆိုပြီးတော့အိန္ဒိယနိုင်ငံဟိုနယူးဒေလီမှာရှိတယ်လေအဲ့မှာဦးဇင်းတို့ကိုယ်တိုင်ရောက်သွားတယ်အဲ့မှာဒီနေ့ဒီကြောင်ကဘာလူတွေကနေပြီးစိတ်ဝင်စားလို့အဲ့ဒီမှာမဟာတမဂန္ဒီရဲ့အကြောင်းကိုလာပြီးတော့လေ့လာကြတယ်ပြတဲ့မှာအဲ့မှာပြတဲ့မှာလေ့ကြလာကြတယ်အဲ့ဒီကနေပြီးတော့မဟာတမဂန္ဒီရဲ့အထိတ်အမှတရားဆိုတာဘယ်မှာရှိသလဲဆိုတဲ့အခါကျတော့ဟိုပီဟာပြည်နယ်ထဲမှာရှိတယ်ပီဟာပြည်နယ်ထဲကနေပြီးတော့ကင်္ဂါမြစ်ရှိတယ်အဲ့ဒီကင်္ဂါမြစ်ကိုဖြတ်ပြီးဆောက်ထားတာဘယ်မျိုးနဲ့နီးသလဲဆိုတဲ့အခါကျတော့ဘုရားဘုရားရှင်ကိုရောမြတ်လက်ထက်တော့အခါကာလတော့ပိုင်မိသလားဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်တိရိဓမ္မသောကမင်းနေတဲ့နေရာအဲ့ဒါကဘာလဲဆိုတိရိဓမ္မသောကမင်းကသူဝေခမဲတော့ပိုင်တုသရမင်းလည်းအဲ့ဒီမှာနေတယ်ပိုင်တုသရမင်းအဲ့ဒီမှာပါတိလိမုတ်မြို့ဘာမြို့ပါလဲပါတိလိမုတ်အဲ့ဒါမဟာတမဂန္ဒီတရားလေအထိတ်မှဆောက်ထားတာဘလောက်ရှိသလဲဆိုတော့9မိုင်ရှိရဗျကဘာရှိဆုံးတရားကြီးပေါ့မောင်းတာမဆုံးနိုင်ဘူးအဲ့ဒါကားလေးလမ်းပြေးလေကွာယထာလမ်းပါလေသေးတယ်9မိုင်တော့ရှိတယ်အဲ့ဒါမဟာတမဂန္ဒီဂုံပြုတဲ့အနေနဲ့ဆောက်လုပ်တာတဲ့အဲ့ဒီတရားနော်အဲ့ဒီမဟာတမဂန္ဒီဘာပွားတာလဲဆိုဘုရားကုံတော်ပွားဘာပွားတာလဲဘုရားရှင်သူတော်လည်းအမြဲတမ်းကြီးညိုတယ်ဒီဘုရားအပေါ်မှာတကယ်သက်ဝင်ယုံကြည်တဲ့ပုဂ္ဂိုလ်တွေအကျိုးမပေးဘူးလားဗျာပေးပါပါဗျာဒါဆိုရင်မိဝဲတဲ့အာယုံကိုမိဝဲအောင်ပြောစမ်းပါလေနော်မိဝဲတဲ့အာယုံမိဝဲဘုရားဘုန်းကြီးတွေသံဃာတော်အရှင်သူများကြီးတွေဖူးမြော်တယ်ဆိုရင်တရားနာတရားအိမ်ထဲမှာခွေရှိနေတရားဟောခွေလေးထည့်ပြီးကြည်နူးတာပဲဟုတ်ကလားမဟုတ်လားမမိဝဲတဲ့ဘူးလားမိဝဲတဲ့လားဗျာဟာမိဝဲတဲ့တယ်ဆိုရင်အဲ့ဒီဟာကိုဘာလို့ရမှာလဲဆိုရင်အဲ့ဒီမိဝဲတဲ့အာယုံကိုမိဝဲရမယ်အဲ့ဒါမှငြိမ်းချမ်းရေးရမှာဘာရမှာလဲဗျမဟာတမဂန္ဒီဆိုရင်သူ့စကလုံးကိုကြားရုံနဲ့ပဲဒီနေ့ငြိမ်းချမ်းနေသေးတယ်တိတဲ့လူပေါ့လေနော်ကြည်ပေါ့ငြိမ်းချမ်းရေးရသွားတာနောက်တစ်ခုကဘာလဲဆိုရင်အဲ့ဒီမှာအသံမကြားတဲ့အသံတွေကိုနားမထောင်တဲ့အသံတွေကိုနားထောင်နေဆိုရင်အကုသိုလ်ဖြစ်တယ်နားထောင်တဲ့အသံကိုနားထောင်ရင်ကုသိုလ်ဖြစ်တယ်နော်နားမထောင်တဲ့အသံဒီနေ့သချင်းတွေဆိုဘိုးနားမထောင်သေးဘူးသူတို့တော့ကောင်းတယ်နားထောင်နေပဲအိုးအေးနဲ့
拿点树开甩尾的路哎，自家表达的毛，得清楚他的毛，喂，讲的了没讲了？我讲那么同的不？哎，那里讲来的清理了呗，路不？妈那个多少平时的清理了，吃的清理了，俺俩以为出他的烟灰那里啊？那个不老记的，老个也那个里多的，那个里不老碰乱你的。给你的不老碰乱你的，咱哪里不老硬气的，出他的在清理进地了，他在清理，控制怕那个不如弄哦，搞完老个都苦弄啊，咱哪个里碰乱你的，老个一把啦啊，好了，哎，你个咱哪个不要拉了来说，咱们家的呢，咱我家那同呢个叫哪个撇的，哎，哪个撇没，咱有个没那同呀不的，怎么不啦？啊，那边的古都也没，咱有这种这样当时拿床包，没拿床了，拿床嘛了呀？啊，这样我咱今天说再看光家的，有些人给我说这样拿钱喽，危机都拿了，今天开说这样拿不，看没洗头，radio 的龙先拿你呀？没得看来这样拿路呀的，这样你看来这样拿路苗了呀？该讲一遍，哎，来说耶。那场在那大阿勇的，把阿勇的大阿勇的，这样大，把什么来呀？从你知道呗，没能修的那阿勇来，没能修米哦，那个多少片没，那没有，没能是哦，上面那个多少片没，啥没有，没啥没有，上面那个多少片没，哎呀，听对没有，没听对没有，上面古都也是啊，片的阿勇的公没为啊没，第六表的喏。我都好嘛来边，啊，股票的怎么跑啦？没记得没面对的，哎呀，这个没拿长的，没拿修的，没啥刀的，没提对的，哎呀，这个哎的阿勇那个，完了我马来上面上一把皮的来说，哎，这样咱往上比了皮的，把皮的来边。哎，这样咱往上比了皮，谁落了的？年轻的，表弟怎么了？老了年轻些上的呢，也个上，继续拿床的呢，也个来继续拿床的喏，怎么包的么啦？给前两道工作一样，弟弟也没比得我们那看家去我晒好，俺今年家去比好么了喂，特别没动就比较好，妈妈拿不来作为骗的，但要给到你的嘛，没记得没面对呢，也个上啊没。没上完我上么啦？现在那边的那里嘛，雷党老外记啊，记得看雷党，这差把记不的雷党。现在雷党表达后边看雷党毛布，要给这样个小铺的，雷党老外记真正瞧来看，这边的雷党老外记的不呀？不如雷党来说，后边嘛的党，西边的党，南边的党，东边的党，这样的。哎，你雷党外记吧的，啪，老说的嘞。哎，你雷党表达毛布呀？现在第六个党的雷党表达，雷党外记啊，没不老外记啊嘛嘞。后边老外记为什么呢？现在这家小家喏，没记得呢，呀，我早记得说那个多少片的。没拿床的呢，像不急呢，最终个来嘛当那个，我拿床多少片的，好啦，上好啦，上嘛啦，哎，那个我地讲呢，个地边呀，是，表什么的东西？个嘛没地，哎，好比，关地没法的，个今年你看到地拉为表出来，印第安那玩意儿地拉。那边嘛，巴蒂毛卡那瓦拉地啦，巴蒂毛卡那瓦拉地啦，苏拉个巴勒说古农那瓦个天地呐，表什么来着？嘛老的呢，老的个嘛老米昂上进呐，老的呢，老的个老米昂做啥的？嘛表的呢，表的个嘛表米昂上啊啦，表的呢，表的家的表米昂了。表啊，哎那个，哎，把那种把地毛卡当完了地啦，那这个啊，把那种印度呀当完了地啦，表弟他妈的东呀，印度呀当完了地啦，说的印度那个农村哦，天天上学的，表什么的东？
Indri Suraka Sekondri Dodindri Kanindri Saywindri Kayindri Eraboya Not the Qua Manindri Chobai to Managa Nabauno Indri Banaba Chava Eddie Indri Chavaga Vale Solution Secondri Miesi Indrigo Majimi on Shayo Majidine how Majimi on Miesi Indrigo Sound Tayame Hola Na Indrigo Long Chong on Sound Siame Now we don't Nakon so there and not and Nakon so there Ion Bayon join the Malki Bayo Indri Bindrido and Nakon Indri Nakon Indri Manante area Manashu me on Shame Hola Now we don't Masazine Ausari Bayo Saywindri Balero Shane Battere Mazadine Azarigo Mazamio Shane Battere Yashama Bo Kunya they came to me with Amala Era Shane Battere Andrew Shantade Bo Kune Battere Hariu Matid within Uzaule Matid with me on Mashaula Came Madrid Narile Madwimi on Mashaula That's when Andrew Banava Chow Indri Chobaga, Nesi, Indri, Na, Indri, Naka, Indri, Sha, Indri, Go, Indri, Say, Indri, Eri, Indri, go long chong, Tending Song Shua, that's when Mammy Nare, Mammy on, Majid Nare, Majimi on, Shawame, Majadi Nare, Majami on, Shawame, Manandi Nare, Manami on. Shawame, Mazadin Nari, Mazami on Shawame, Matidwithin Nari, Matimwe me on Shawame, no we don't Madwithin Madwimi on Shawame, gone later, the application of that, no? But do over there, Jami, do the bounty, Shawname me Suyi, Manin Shawabia, Machanga Ulavia. And Chane Chanda Suyin Barero, Siye Yin Chanye, get any tap, Bobby descended Javazo, Kana Ushuama, Aushuama, Mimido ship yet, Geneva take Lumini, ship yet, Shuboya. Agaloma Mashune did a Bokuli Leve Valles, Hori, Kanaguani, Shiponi, Najing Kemuli Boni, Sayani, Saureti, Laibo, ya. The long name of Malay they was in when lady, 1280, the logo, ya. Era Aloha Bales, Kanda. Aloha Bales, Kanaga Shuda, La Shusiala. Shuzia go Shuda, ne, take on a Shuyin Bales, we batana. Parero? We were on a Yan line, Kana Blue Timales, Doka this Alu Tim, Blue Tim. That's when Kanagaba this, Tira this, Tira this, no Kanamala this. Together this are later to the net, Dilma, Valin, Bandra, watering a look him up, Mammy, Malio, Mabo, Masado, the DDR, Legging, Tabiro, Tetet, Nandan, Jajua, no Jaja, Ava, Dea, Saba, Lepa, Zwe, Nene, Jinya, Juza, Wanya, Ato, Ninja, Bazi, Go, the